ီနေ့အတွက်เนาะကျွန်တော်တို့ဒီလရဲ့ခေါင်းစဉ်အောက်မှာကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်လေးကတော့အသက်ရှင်သောယေဖြစ်ပါတယ်เนาะ living sacrifice အသက်ရှင်သောယေဖြစ်ပါတယ်ဘုရားယေရှုတော်ကြောင့်เนาะပြီးခဲ့တဲ့အပတ်ကအာ HIBS ကျန်းစာကျောင်းမှာကျွန်တော်နောက်ဆုံးပတ်မှာဗောလေသင်ကြားတော့အခွင့်ဘုရားကပြင်ဆင်ပေးတယ်ကျောင်းပေါ်မှာလေယေရှုတင်တဲ့ဘုရားရဲ့ယေရှုတော်ကိုလည်းချီးမွမ်းတယ်ဆိုတော့ဒီသင်ခန်းစာအတွက်ကျွန်တော်လအတော်ကြာကလေးကရွေးထားတဲ့ခေါင်းစဉ်လေးကဒီခေါင်းစဉ်ဖြစ်ပါတယ်အသက်ရှင်တော်ယေလို့ကျွန်တော်ရွေးချယ်ထားတာဖြစ်ပါတယ်ဆိုတော့ဒီလကျွန်တော်တို့သာသနာရဲ့ theme ကိုကြားတဲ့အခါမှာလေဘုရားရဲ့အတူပါရှိခြင်းနဲ့เนาะ confirmation ဖြစ်တယ်လို့တကယ်ပဲခံစားပါတယ်ဘုရားရဲ့ယေရှုတော်ကိုလည်းချီးမွမ်းပါတယ်လို့ဒါကြောင့်ဒီနေ့ကျွန်တော်တို့လေ့လာမယ့်ခေါင်းစဉ်လေးကတော့အသက်ရှင်သောယေလို့ကျွန်တော်ခေါင်းစဉ်ပေးထားတာဖြစ်ပါတယ်။အခြေပြုချမ်းအနေနဲ့အရင်ဆုံးကျွန်တော်ဖတ်ချင်တာကတော့ယောမအခန်းကြီး7အငယ်1ဖြစ်ပါတယ်။ကျွန်တော်တို့ကိုယ့်ရဲ့စံစာကိုဗာ၍တော်၎င်းအရှိမကြည်၍တော်၎င်းအထူးတကားအတန်လွှင့်ပြီးတော့မှဖတ်ကြရအောင်။1နဲ့3ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန့်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူသောလက္ခဏာနှင့်ပြည့်စုံသောယေကိုတင်တို့ဒီပူဇော်၍မိမိကိုယ်ခန္ဓာကိုဖျားသခင်အားဆက်ကပ်ခြင်းဒီဟုသောတင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖျားသခင်ဤဂယုနာတော်ကိုထောက်ထား၍တင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏ရောက်စီတဲ့ဖျားရှင်ကောင်းကြီးပေးပါစေဒီနေရာကတော့တမန်တော်ကြီးရှင်ပေါလုကရေးထားတဲ့အရာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်တို့เนาะဖတ်တဲ့အခါမှာကျွန်တော် highlight ဖြစ်သွားတဲ့အရာကျွန်တော်တို့ကိုနော်ချက်ချင်းမြင်သာထင်သာထင်သာရှိစေတဲ့စကားလုံးလေးတွေကျွန်တော်တို့ရှိပါတယ်။နံပါတ်1အနေနဲ့ကတော့အသက်ရှင်ခြင်းလက္ခဏာလို့နော်ကျွန်တော်တွေ့ရတယ်။ပြီးတဲ့အခါတန့်ရှင်ခြင်းလက္ခဏာပြီးတော့ဘုရားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံသောယစ်ဆိုတော့ဒီနေရာမှာပထမအဦးဆုံးတစ်လုံးနဲ့ကျွန်တော်ဆွဲထုတ်ပြီးတော့မှကျွန်တော်တို့စဉ်းစားမယ်ဆိုရင်ယစ်ဆိုတဲ့စကားလုံးဖြစ်ပါတယ်။နော်ဘာစကားလုံးဖြစ်မလဲ?ယစ်ဖြစ်တယ်ရစ်လို့ပြောလိုက်တာနဲ့သူကဘာနဲ့တွဲပြီးတော့မှเนาะဥမာဟိုထားပါတော့စားစရာတစ်ခုခုဆိုရင်အဲ့ဒါလို့ပြောလိုက်တာနဲ့เนาะဘဲခောက်ဆွဲလို့ပြောလိုက်တာဒါကစားမယ်ရာသို့မဟုတ်အဲ့ဒါဘာနဲ့တွဲဖက်စားရဲရာတခါတည်းတွဲပြီးတော့မှတိတယ်ရာတချို့ရှိတယ်လေဆိုတော့ရစ်လို့ပြောလိုက်တာနဲ့သူကဘာနဲ့တွဲပြီးတိရလဲဆိုတော့ဝတ်ပြုခြင်းနဲ့တခါတည်းတွဲရတာဖြစ်တယ်အာမင်ယစ်ဆိုတာကတခြားနေရာအတွက်မသုံးယစ်ဆိုတာ ਨੇ ပူဇော်ခြင်းနဲ့တွဲတယ်ဝတ်ပြုခြင်းနဲ့တွဲတယ်ဒါကြောင့်ယစ်ဆိုတဲ့အရာကเนาะတနည်းအားဖြင့်ဖျားနဲ့ဆိုင်တယ်ဖျားကိုပူဇော်ရတဲ့ယစ်ဖြစ်ပါတယ်ဆိုတော့တမန်တော်ယေရှုဘောလူကအဲ့ဒီယစ်ကဘာတွေနဲ့ပြည့်စုံရမလဲလို့သူကပြောတဲ့အခါမှာအသက်ရှင်ခြင်းလက္ခဏာတဲ့ဆိုတော့ဒါကိုကျွန်တော်တို့ကြည့်မယ်ဆိုရင်နော်ယစ်လို့ပြောလိုက်တာ ਨੇ ကျွန်တော်တို့ကဝတ်ပြုခြင်းဆိုတော့တကယ်လို့သင်ဟာအခုချိန်မှာလက်ရှိဓမ္မဟောင်းခေတ်ကာလမှာနေထိုင်သောသူသာဖြစ်တယ်ဆိုရင်ဘုရားကြောင့်သွားလိုက်ဦးမယ်ဆိုပြီးတော့အင်ကြီးဝတ်စားတွေနော်မိတ်ကပ်တွေပြင်အလှပြင်ပြီးတော့မှနော်တခြားပစ္စည်းတွေမမေ့အောင်လို့စူးစမ်းပြင်ဆင်ပြီးတော့မှဘုရားကြောင့်မိအောင်လာပြီးတော့မှဝင်လာလိုက်ပြီးတော့ဘုရားရှိခိုးတယ်မရဘူးသင်ယစ်ပါလားမပါဘူးလားဆိုတာကိုယစ်ပရောဟိတ်ကအရင်စစ်တာဖြစ်တယ်အာမင်ဆိုတော့ဓမ္မဟောင်းကာလကိုကျွန်တော်တို့ကပြန်သွားစရာတော့မလိုဘူးရစ်ကောင်ကြီးတွေသွားဝယ်ပြီးတော့မှကျွန်တော်တို့ကအရင်လိုပြန်ပြီးတော့မှပူဇော်နေစရာမလိုဘူးသို့တော့ဓမ္မဟောင်းကအရာဒီကျွန်တော်တို့အရေးဖြစ်ညောကျွန်တော်တို့ဒီဂျေဇူတော်ကာလမှာပြန်ပြီးတော့မှပြည့်ညတ်တရားအောင်သွားစရာမလိုတော့ဘူးဂျေဇူတော်အားဖြင့်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကအမှုပြီးစီးခြင်းထဲမှာကျွန်တော်တို့ကလွတ်မြောက်တော်သူဖြစ်တယ်ဒါပေမဲ့ကျွန်တော်တို့နှလုံးသားမှန်ကန်ဖို့ရန်တွဲအဲ့ဒီနှုတ်ကပတ်တွေကိုဆင်ခြင်ပြီးအမြဲတမ်းကိုယ်နှလုံးသားကိုပြန်တည်ဆောက်ဖို့ရည်ကြီးတယ်။အာမင်။နော်ဥမာလွတ်လပ်ရေးဆိုတာတစ်ခါပဲတိုက်ရတာ။နော်ခဏခဏပြန်တိုက်ဆရာမလို့။ဒါပေမဲ့နိုင်ငံတနိုင်ငံကသူတို့ရဲ့လွတ်လပ်ရေးတိုက်ခဲတုန်းကဘယ်လိုတိုက်ခဲတာဆိုတဲ့နှလုံးသား။နော်ဥမာကိုရီးယားတွေဆိုရင်သူတို့ကျွန်တော်တို့အာ2015တုန်းကလာမသိနော်အဖေနဲ့သွားတော့ကျွန်တော်ရောက်တော့စားကြတယ်လေ။အဲ့ကျက်တကောင်လုံးပြုတ်ထားတဲ့ဟာနော်နာမည်တော့မခေါ်တတ်ဘူး။နော်အဲ့ဒါကျွန်တော်တို့တော်တော်လေးစားလို့ကောင်းတယ်စားကြတဲ့အခါမှာထမင်းလည်းရှိတယ်ဆိုတော့အဲ့မှာအဲ့ကကိုရီးယားဒီတင်းတော့လူကြီးတယောက်ကကျွန်တော်တို့ကိုကျွေးတာဖြစ်တယ်နော်ကြိုးဆိုပြီးတော့အဲ့ခံတော့ပြီးရပြီးတော့သူအဲ့ထမင်းကိုဒီအိုးလေးတဲ့ထမင်းကိုထုတ်ပြီးတော့မှသူ့ပကံနဲ့ထည့်လိုက်တယ်အ
အဲ့ဒီမှာသမင်းဂျိုးလေးနေနဲ့ကြံတဲ့ဟာကိုသူကရေနွေးလေးထည့်ပြီးတော့မှပြန်အုပ်ထားလိုက်တယ်။အာပြီးတော့မှချက်သားတွေပါစာပါညာလှုပ်ပြီးတော့မှပြီးသွားတဲ့အခါကျမှသူကအဲ့ဒါလို့ဖုံးလေးဖွင့်ပြီးတော့မှအဲ့ဒီသမင်းဂျိုးလေးတွေပါလေးအကုန်လုံးပြန်လှုပ်ပြီးတော့မှအဲ့ဒါကိုနော်တကက်အရသာရှိတဲ့ဟင်းရည်တစ်ခုလိုတောက်တာ။နော်ဆိုတော့ကျွန်တော်လည်းအံ့ဩတာပေါ့နော်။ဆိုတော့အဖေနဲ့စကားပြောရင်းနဲ့မှသူကဒါကငါတို့ရဲ့နော်ငါတို့ဘဝကိုမမေ့အောင်ငါတို့နော်တောက်ချင်းလဲဖြစ်တယ်လို့ငါတို့တကယ်လဲခုံမင်းနှစ်သက်တရားဖြစ်တယ်တဲ့အရင်တို့ပြည်တွင်းစစ်ဖြစ်တဲ့ခါမှာအရင်ခက်ခဲတော့ထမင်းဆိုတာဂျိုးတောင်မှမပြည့်ရတကယ်ကိုခက်ဖြစ်တဲ့ခါမှာတော့ဟင်းရီအဲ့ဂျိုးလေးတွေကတ်နေတယ်ဆိုရင် तू ကရေနွေးထည့်ပြီးတော့မှမှွေနောက်ပြီးတော့အဲ့ဒါဟင်းရီလို့လောက်တာဆိုတော့ခက်ခဲလွန်းလို့လုတ်ခဲတာဒါပေမဲ့အဲ့ဒါကိုတို့ကအမတ်တရားအနေနဲ့တကယ်တော့မခက်ခဲတော့ဘူးလေမခက်ခဲတော့ဘူးပြန်ပြီးတော့မှလဲစစ်တိုက်နေစရာမလိုတော့ပြန်ပြီးတော့မှလဲရုံးကန်နေစရာပြန်ပြီးတော့မှတော့ဆင်းရဲပြနေကြလဲမလို့ဒါပေမဲ့အဲ့ဒါကိုတို့ကအမတ်ရတော့အဖြစ်တို့ကပြန်ပြီးတော့မှဒါကိုတံပိုးထားပြီးတောက်တယ်ဒါကတော့ကြုံလို့ပြောပြတာဖြစ်တယ်ဆိုတော့ဓမ္မဟောင်းကပြီးသွားပြီငါတို့တော့မဆိုင်တော့ဘူးเนาะလှုပ်လို့မရဘူးဓမ္မဟောင်းထဲမှာရှိတော့အရာတွေကကျွန်တော်ရဲ့ယခုလက်ရှိဝိညာဉ်ရေးရာတွေလိုအပ်တဲ့အချိန်တိုင်းမှာဖခင်ကကျွန်တော်တို့ကိုစကားပြောနိုင်တော့နှုတ်ကပတ်တော်ဖြစ်တယ်အာမင်ဒါကြောင့်သင်ဟာဓမ္မဟောင်းခေတ်ကာလတူလားဆိုရင်ထိတ်ကနေပြီးတော့မှဟေးဟိုတယောက်နေ့ရစ်ကောင်မပါလာဘူးเนาะပြန်တော့ချလိုက်အောင်เนาะရစ်ကောင်ဝိပုကိုးကွယ်မဲ့သူတိုင်းကရစ်မပါပဲကိုးကွယ်လို့မရဘူးဒါပေမဲ့ကျွန်တော်ကျေးဇူးတော်ကာလမှာတခါလေကျွန်တော်တို့ကဘာမှမပါလာဘဲနဲ့ရောက်လာတဲ့အချိန်นี่ဘယ်နှခါရှိမလဲဆိုတာကျွန်တော်စဉ်းစားဖို့လိုတယ်အာမင်အနာမှာရှိသူပြုံးပြုံးလေးနဲ့ရစ်ကောင်မပါပဲဘယ်နှခါလာဘူးတလဲလို့ပြောရအောင်အာမင်နော်အခွန်လိုက်ကြီးလာတာတယောက်တည်းအေးဆေးပဲဘာမှမပါဘူးနော်ဟာပါတယ်လေနော်ဖုန်းတွေပါတယ်ပတ်စံတွေပါတယ်နော်မှန်ပါတယ်ဒါပေမဲ့ဖျားလိုချင်တဲ့ရစ်မပါပဲကျွန်တော်တို့သွားမိတဲ့အတိုင်းကရစ်မပါဘူးဖြစ်တဲ့အတွက်ဝတ်ပြုလို့မရဘူးအရင်ခေတ်ကဆိုရင်လေပြီးတော့ဟာသူဆင်းရဲသားမလို့နော်အကောင်လေးမဝင်နိုင်လို့ပါမဝင်နိုင်လဲမင်းဒီတိုင်းပဲကိုပစ်ကိုခံလိုက်မင်းဘယ်ရနေပဲရှာရှာအဲ့ဒီရစ်ကောင်ရအောင်ယူလာခဲ့ယူလာရင်တောင်မှအဲ့ဒီကောင်ကအသက်ရှင်တဲ့ရစ်ကောင်ဖြစ်ရခုနလေးရမှတည်သွားတာဗျာနော်ပူပူနွဲ့နွဲ့ရှိသေးတယ်ရောမြန်မြန်လေးလုတ်ပေးပါပူဇော်ပေးပါအောင်နော်ရစ်ဘရော့ကိုညှိပြီးတော့မှနော်မြန်မြန်လေးလုတ်ပေးပါအောင်မရဘူးအသက်ရှင်တော့ရစ်ဖြစ်ရတယ်အဲ့ဒီအရှင်လက်လက်အဲ့ဒီရစ်ကောင်ကိုယူလာပြီးတော့မှသူကဘာလုပ်သေးလဲဆိုတော့တန်ရှင်းခြင်းလက္ခဏာနဲ့ပြည့်စုံရတယ်စစ်ဆေးသေးတာရစ်ဘရော့ကြီးကစစ်ပြီးတော့မှအခြေဆုံးကောင်းဆုံးအကုန်စစ်ပြီးတော့မှနော်အဲ့ဒါကို pass ဖြစ်တယ်ဆိုမှဆိုအဲ့ကျမ်းစာလေးကျွန်တော်တို့အရင်ဆုံးကြည့်ရအောင်နော်ဝိပုယျာခန်းကြီး1အငယ်2ကနေ6ထဲမှာပါပါတယ်လို့အဲ့မှာပါပါလဲဆိုတော့နော်ဣသရေလမျိုးတွေကိုတဲ့နော်မောရှိကိုပြောတဲ့တင်ဆင့်ဆိုရမှာကတဲ့တစုံတယောက်တော့သူကထောက်တစ်ပြောက်ပူဇော်တကာကိုပြုလို့လင်းယင်သောတရိတ်ဆန်တည်ယူသောနွားသောစိတ်ကိုဆောင်ခဲ၍ဆက်ရမည်တင်ဟာတဲ့နော်ဖျားကိုပူဇော်ခြင်းနဲ့ဖျားကိုဝိပုခြင်းနဲ့ဆိုရင်တင်ဖျားချောင်းလာတဲ့အကောင်တကောင်ဆွဲကိုဆွဲလာမယ်သဘောဖြစ်မြင်အောင်ပြောရရင်တော့နော်ဓမ္မဟောင်းလို့ဆိုရင်နော်အကောင်တကောင်လေးဆွဲလာပြီးမှအမြဲတမ်းနော်ကျွန်တော်ကလာမှာဘာမှမပါပဲသွားလို့မရဘူးဒါပေမဲ့ယေရှုတော်ကြောင့်အဲ့ဒီဟာကိုလှုပ်ရှားမလို့တော့ယေရှုခရစ်တော်ကကျွန်တော်တို့အတွက်ကိုစားလုပ်ပေးခဲ့ပြီးဖြစ်တယ်လက်ခုပ်တီးလက်ထိုးယေရှုခရစ်တော်ယေရှုတင်ရမဟုတ်ရင်သင်ဖျားကြောင်သွားခါနေတဲ့အကောင်တကောင်ရှာနေရမှာနော်နော်မလွယ်ဘူးအဲ့ကိစ္စကလေနော်အာဖျားကြောင်တဲ့မှာတန်နေနော်တိုးတိုးတွေတန်နေနွားတွေတန်နေဟာရှုပ်ချက်တွေခတ်နေမှာနော်ကျွန်တော်လည်းခတ်တီနေစစ်နေရမှာပေါ့နော်ဆိုတော့ကျွန်တော်အကောင်ကိုလည်းဘယ်သူကစစ်ပေးမလဲမသိဘူးဆိုတော့လူဖြစ်တဲ့အတွက်ယစ်ပရောဟိတ်ကလည်းအတန်ရှင်းဆုံးမနေနိုင်ဘူးဆိုရင်သူလည်းနော်စီရင်ခံရတာပဲဒါဓမ္မဟောင်းခေတ်ကာလဖြစ်ပါတယ်ဆိုတော့အဲ့လိုဝတ်ပြုလိုတဲ့သူကနွားတိုးစိတ်ကိုယူလာမယ်တဲ့နွားကိုမီးရှို့ရာရစ်ပြုလင်အပြစ်မပါတော့အထီးကိုဆောင်ခဲ့၍အဲ့ဒီရစ်ကအပြစ်ပါလို့မရဘူးเนาะအပြစ်ပါလို့မရအခါမလဲဘူးအပြစ်ပါလို့မရဘူးအစွန်းတင်ရှိလို့မရဘူးเนาะဂျိုးတွေကျိုးနေတာเนาะခွာတွေကွဲနေတာစသဖြင့်တခုခုเนาะမျက်စိကန်းနေတာတွေအဲ့ဒါတွေကเนาะလုံးဝလက်မခံဘူးတဲ့ဖခင်စိတ်တော်နဲ့တွေ့ချင်းငါတဲ့เนาะဒီနေ့ကျွန်တော်တို့ရစ်ဆိုတဲ့ဟာကကိုကျေနဲ့တာကိုကိုယူလာလို့မရဘူးဆိုတာနားလည်ဖို့လိုတယ်အာမင်ပြောချင်တဲ့ရစ်ဆိုတာကကိုယူချင်လာတဲ့ကိုချိန်နဲ့တာငါအရင်ချိန်နဲ့တကွာငါဒါနဲ့သွားမယ်ထားပါတော့ရှေးခေတ်တုန်းကနော်ဂျီပရိုကြီးကစောင့်နေမြဗိမာန်တော်လာတဲ့ခါမှာတယောက်ကငါဒီအင်ဂျီနဲ့ဒီအင်ဂျီတစ်ကိုငါမိုးဝဲပဲနဲ့ကွာမီးရှို့ပြီးပူဇော်ချင်တာငါအရင်ချိန်နဲ့တယ်
အဲ့ကြောင့်အင်ဂျီတက်ဆက်ဆက်ယူလာပြီးတော့ Ibrahim ဒီတစ်ခေါက်တော့ကျွန်တော်အင်ဂျီလေးပူဇော်ပေးပါနော်အကောင်ကတော့နည်းများနေဆိုတော့ဒီတစ်ခေါက်အင်ဂျီလေးနဲ့အစ်စ်တော့အစ်စ်ချက်ချွတ်လေးဈေးလဲကြီးတယ်ဒီအင်ဂျီနဲ့ပူဇော်ပေးပါမရဘူးမရဘူးယစ်ဆိုတဲ့မျိုးကကိုချေနဲ့တာကိုလှုပ်ရတာမဟုတ်ဘူးဖျားစိတ်တော်နဲ့တွေ့တာကိုပဲယူသွားရတာဖြစ်တယ် hallelujah ထပ်ပြောခြင်းနဲ့ယစ်ဆိုတဲ့အရာကသင်ကျေနပ်တဲ့အရာယူခြင်းနဲ့ယူသွားလို့ရတာမဟုတ်ဘူးဖျားစိတ်တော်နဲ့တွေ့သောရစ်ကိုပဲတင်ယူသွားမှာဖြစ်တယ်။အာမင်။ဒါကြောင့်เนาะဒါကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်။အဲ့ဒီခါမှာတဲ့ဖျားစိတ်တော်နဲ့တွေ့ခြင်းကပရိသတ်စည်းဝေးကတဲတော်တကားနာမှာဆက်ရမယ်တဲ့။ပူဇော်သောနွားရဲ့ခေါင်းပေါ်မှာမိမိလက်ကိုတင်ရသဖြင့်သူ၏အပြစ်ကိုဖြေပြီးကြောင်းလက်ခံတော်မူမည်။အပြစ်ဖြေခြင်းနဲ့သူကသူယူလာတဲ့နွားပေါ်မှာလက်တင်လိုက်တဲ့အခါမှာเนาะအဲ့ဒီတဲကသူ့ရဲ့အပြစ်တွေကเนาะကျွန်တော်တို့ငငယ်တော့တိုင်းကားတယ်လို့เนาะအတွင်အားကုန်နေတဲ့သူတယောက်ကိုနောက်တယောက်ကအာဆိုအငွေတွေထွက်ပြီးတော့မှနော်ဒီထဲကနေထွက်သွားပြီးသွားတဲ့ကသူ့တော်မှမယ်အားတွေပဲပြက်ပြီးလဲသွားတာလေသူ့ထဲကအားတွေဟိုထဲရောက်သွားပါတယ်ပေါ့နော်ဆိုတော့ကျွန်တော်လည်းအရင်သဘောကျတာလေနော်ဆိုအဲ့ဒီသဘောတရားလားတော့မသိဘူးဆိုတော့ဒီသူ့ရဲ့အပြစ်အားလုံးကနွားထဲကိုရောက်သွားတယ်နော်တနာပါတယ်နွားခံရတော့မှနော်ဘာပြစ်မှမရှိတဲ့နွားအပြစ်ရှိတဲ့နွားဖြစ်သွားတာလာတော့ကအပြစ်မရှိမပူဇော်ခင်ကြတော့နော်အပြစ်မရှိတဲ့နွားကိုရှာရတယ်ခဏနေတော့အပြစ်အားလုံးသူ့ကိုပေးချလိုက်တာဒီလူရဲ့အလုတ်သမီးအပြစ်အားလုံးအဲ့နွားပေါ်ရောက်သွားအဲ့ခါကျမှအဲ့ဒီအရှင်လက်လက်နွားအဲ့ဒီရစ်ကိုတတ်ပြီးတော့မှာတဲ့เนาะထာဝရဘုရားရှိတော်နဲ့ထိုနွားကိုတတ်ပြီးလင်တဲ့အာရုံရဲ့ตาရစ်ပရောဟိတတို့သူ့ကိုယူ၍ပရိသတ်စည်းဝေးရဲ့တဲတော်တကားနာရစ်ပလင်ပေါ်၌ပတ်လေဖျန်းရမည်တဲ့ပူဇော်သောသူဟာထိုအကောင်ကြီးအရေးကွန်ချုပ်၍အပိုင်းပိုင်းဖျက်ရမည်တဲ့ဒါကြောင့်ကျွန်တော်တို့เนาะရစ်ဆိုတာကနော်ပူဇော်ခြင်းဖြစ်တယ်ယေရှုခရစ်တော်ကကျွန်တော်တို့အတွက်ရစ်ကောင်အနေနဲ့တိုးတငယ်အနေနဲ့ခံတဲ့အခါမှာသူသည်ချိုးဖဲ့ခြင်းရိုက်နှက်ခြင်းအသေးသက်ခြင်းနော်ဒီရစ်ကောင်ကပူဇော်ဖို့ဆိုသေမကိုရတာဖြစ်တဲ့အတွက်အဲ့ဒီသဘောတရားတွေဖြစ်ပါတယ်ဆိုတော့ရစ်ဆိုတာကခုနကျွန်တော်ပြောသလိုကိုချေနှက်တဲ့အတိုင်းကိုရှောက်ယူလာလို့ရတာမဟုတ်ပါဘူးဆိုတော့ကပ္ပာဦးကျမ်းတဲ့ကိုကျွန်တော်ပြန်ကြည့်အောင်ကပ္ပာဦးကျမ်းခန်းကြီး၄အငယ်၁ကနေ၈မှာဖခင်ကိုပူဇော်သောရစ်ယူလာတဲ့ညီကိုနှစ်ယောက်အကြောင်းကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အားလုံးလည်းတိပိသားဖြစ်မှာပါများသောအားဖြင့်ကာယိနာနဲ့အာဘီလာဖြစ်ပါတယ်ဆိုတော့အာဒံနဲ့အေဝါကနော်ဘရိတ်တွေဆွဲပြီးကာယိနာကိုဖွားမြင်တယ်နော်အငယ်၁မှာတပံသူညီအာဘီလာကိုဖွားမြင်တယ်အာဘီလာကတိုးထင်းပြီးကာယိနာကလည်လုတ်သောသူဖြစ်၏တဲ့ဆိုတော့သူတို့အလုတ်လေးရှိတယ်လေအချိန်စေသောအခါကာယိနာဒီထာဝရဘုရားထံပူဇော်တက္ကာဖို့မြေအသီးကိုဆောင်ခဲ့တယ်။အာဘေလာဒီလည်းမိမိတိုးစုတွေအဦးဖွားသောတားချိုးနဲ့တိုးစီဥကိုဆောင်ခဲ့၍ထာဝရဘုရားဒီအာဘေလာနဲ့သူ၏ပူဇော်တက္ကာကိုပမာဏပြုတော်မူ၏။ကာယိနာကလည်းဘုရားကိုပူဇော်ဖို့လာတယ်။သူကလည်းရစ်တော်ယူလာတယ်။အာဘေလာကလည်းဘုရားကိုပူဇော်ဖို့လာတယ်။သူလည်းရစ်ယူလာတယ်။ဒါပေမဲ့ကာယိနာရဲ့ယူဆောင်လာတဲ့ပူဇော်တက္ကာတနည်းအားဖြင့်ရစ်ကိုနော်ဖခင်ကလက်မခံဘူးပမာဏမပြုတ်ဘူးအာဘေလရဲ့ယူလာတဲ့အရာကိုပဲပမာဏပြုတ်တဲ့ခါမှာကာယိနာကစိတ်ဆိုးတယ်နော်တခါတည်းကျွန်တော်တို့စဉ်းစားတဲ့ခါမှာဟာကာယိနာကလည်းနော်ဒီလိုလိုဖြစ်တယ်ကျွန်တော်တို့ကတန်းပြီးတော့မှစီရင်တက်တယ်နော်တခါလေဟိုလက်တွေ့ကြကြဖြစ်တတ်တဲ့အရာကိုလည်းကျွန်တော်တို့နားလည်ဖို့လိုတယ်ကျွန်တော်သူ့ဘက်ကနေပြီးတော့မှနော်လိုက်တွေးပေးကြည့်တဲ့ခါမှာနော်သူရဲ့ဖက်နှက်ကိုစီးမှသူလမ်းလျှောက်တဲ့ပုံစံကိုနားလည်မယ်ဆိုတော့เนาะဆိုရိုးလို့ပေါ့ဆိုတော့ကာယိနာဘာလို့အဲ့လိုဖြစ်တာလဲလို့ကျွန်တော်တက်တန်တော့တွေးကြည့်တဲ့ခါမှာသူကလယ်လုံးတဲ့သူဖြစ်တဲ့တွက်သူ့မှာလယ်ကနေထွက်တဲ့မြေအသီးနဲ့အကောင်ဆုံးနေရှိမှာပေါ့ဆိုတော့သူကအဲ့ဒါကိုယူလာပြီးတော့မှပေးတာဖခင်လက်ခံတဲ့လို့သူကခံယူပုံရပါတယ်ဟာကျွန်တော်ညီကတော့တိုးစီဥတွေယူလာလို့ရမှာပေါ့သူကเนาะလယ်လုံးတဲ့သူမဟုတ်ဘူးလေသူကတိုးထင်းဖြစ်တဲ့တွက်တိုးစီဥတွေယူလာလို့ရတယ်ကျွန်တော်ကလယ်လုံးတဲ့သူဆိုတော့ဘယ်လိုလို့တိုးတွေတိုးစီဥတွေဘယ်လိုလို့ယူလာနိုင်မလဲဒါကြောင့်ကျွန်တော်ကမြေအသီးနဲ့အကောင်းဆုံးယူလာတာဒါကိုလက်ခံပေးပါကျွန်တော်တို့ worship ဆိုတာကကိုကျေနပ်တဲ့အတိုင်းဖခင်ကကိုပြင်ဆင်ထားတိုင်းသို့မဟုတ်ကိုဘက်ကနော်ကျေနပ်တဲ့အတိုင်းဖခင်ကလက်ခံပေးဖို့ကျွန်တော်တို့ကသွားမှာမဟုတ်ဘဲနဲ့ကိုရောဖခင်နှစ်သက်သောရစ်ကိုကျွန်တော်တို့ကပူဇော်ပြီးတော့မှကိုးကွယ်တော်သူဖြစ်ဖို့ရည်ကြီးတာဖြစ်တယ်Hallelujah. ဒါကြောင့်သင်တဲ့ကျွန်တော်ကဟာငါကဒီလိုပဲเนาะဒီလောက်ပဲလုံနိုင်မယ်အခုတော့ငါဒီလိုစိတ်ညစ်နေတာငါဘလို့တော့เนาะကျေးဇူးတော်ချီးမွမ်းနိုင်ပါလေဟာဒီတလောတော့ဒီလိုပဲစသဖြင့်ကျွန်တော်တို့
ပြောကြတယ်အများကြီးရှိတယ်ဒါပေမဲ့အခြေအနေနဲ့မဆိုင်ဘူးကာယင်းနာကလယ်လုတ်တဲ့သူဖြစ်ပေမဲ့ဖခင်ရဲ့ညယာမဖခင်နှစ်သက်သောရစ်ကိုမယူလာမိတဲ့အခါမှာသူကအယမ်းစိတ်ဆိုးတယ်နော်ကဘာဦးဖြစ်တဲ့နော်တမဟောင်းထဲမှာစီရင်ချင်းတွေကျမ်းတဲ့အချိန်မှာတကယ်တမ်းကြည့်လို့ရှင်လေထာဝရဘုရားကဘလောက်စိတ်ရှည်တယ်လဲဆိုတော့အငယ်6မှာထာဝရဘုရားကလည်းသင်သည်အဘယ်ကြောင့်စိတ်ဆိုးသည်အဘယ်ကြောင့်မျက်နာပြတ်သည်သင်သည်ကောင်းမွန်စွာပြုလျင်အခွင့်မရလောတဲ့ကောင်းမွန်စွာမပြုလျင်အပြစ်ဖြေသောရစ်ကောင်သည်တကားနာမှာဝတ်လျက်ရှိသူသည်သင်၏အလိုသို့လိုက်၍သင်သည်သူ့ကိုအုပ်ဆိုးရယူကိုင်းနာကိုမိန်တော်မူ၏ဘလောက်စိတ်ရှည်တယ်ဘုရားလေကိုင်းနာပြောတယ်မင်းဘာဖြစ်လို့ကောင်းကောင်းမလုပ်တယ်လဲမင်းကောင်းကောင်းလုပ်မယ်ဆိုဒီမှာတကားနာမှာရစ်ကောင်ကဝတ်နေတယ်နော်စိတ်ရှည်စွာနဲ့ပြောပြတဲ့ကာယိနာကလက်မခံဘူးဒီနေ့ကျွန်တော်တို့ကဖခင်ကိုကိုးကွယ်တဲ့အခါမှာကိုယ့်အခြေအနေနဲ့လိုက်ပြီးတော့မှကိုကိုးကွယ်ချင်သလိုကိုးကွယ်လိုက်တာမျိုးရှိတယ်ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ဟာကိုးကွယ်ထိုက်လို့ကိုးကွယ်တော့ဖခင်ဖြစ်တဲ့အတွက်ကျွန်တော်ကိုးကွယ်ခြင်းဖြစ်တယ်ဆိုတာကိုနားလည်ဖို့လိုတယ်သင်ကိုးကွယ်လိုက်မှပဲသူကကြီးမြတ်သွားတာမဟုတ်ဘဲနဲ့ကြီးမြတ်သောဖခင်ထိုက်တန်သောဖခင်ကိုသင်နဲ့ကျွန်တော်ကိုးကွယ်ခွင့်ရတာဖခင်ရဲ့ကျေးဇူးတော်ဖြစ်တယ်ဖခင်ကိုလက်ခုပ်တီးလက်ချီးမွမ်းရအောင်အာမင်ဒါကြောင့် तू ကနော်ငါယူခြင်းနဲ့ယူသွားမယ်ဆိုပြီးလုပ်လို့မရဘူးကိုးကွယ်ခြင်းရစ်ဆိုတာကဒီနေ့ဖခင်ကတင့်ကိုနော်တောင်းတဲ့အရာနော်ဘယ်အရာလဲဆိုတာကျွန်တော်နားလည်တယ်ဒါပေမဲ့အဲ့ဒါမပေးခြင်းတဲ့ခါတခြားတစ်ခုနဲ့ကျွန်တော်တို့ကနော်ကိုတော့ဒါတော့မလုပ်နဲ့နော်ဒီလိုပဲဒါလေးကိုလက်ခံပေးပါဆိုပြီးတော့ကျွန်တော်တို့ပြောခြင်းတယ်မဟုတ်ဘူးဒီနေ့ကျွန်တော်တို့မွေးကြိမ်သောရစ်ဖြစ်ဖခင်ကလက်ခံတာကသူနှစ်သက်သောရစ်ကိုကျွန်တော်တို့ပူဇော်မိဖို့ရည်ကြီးတယ်။အာမင်။ဟာလေလုယာ။အော်ကျွန်တော်တို့ကအပြင်ပန်းနေတဲ့တခါလေးဘုရားကျင့်နဲ့မထင်တာမဟုတ်ဘူး။တိုးစီဥ်ဆိုတာပါလေ။တိုးအแทးမှာရှိတဲ့တိုးစီဥ်။ဟိုးအတွင်းแทးကအရာဖြစ်တယ်နော်မိတ်ဆွေ။ဒီနေ့ဘုရားကသင်တဲ့ကျွန်တော်ကိုတောင်းတဲ့အရာကအပြင်ကအရာတွေနံပါတ်1မဟုတ်ဘူး။သင်ရဲ့အတွင်းနှလုံးသားကိုအရင်ဆုံးတောင်းတာဖြစ်တယ်။ဟာလေလုယာ။သင်ရဲ့နှလုံးသားရာခိုင်နှုန်းတချို့ကိုပဲပေးပြီးတော့မှနော်အလုံးစုံပေးဖို့ခက်ခဲနေတယ်ဆိုရင်ဒီနေ့မှန်ကန်သောရစ်ကိုပူဇော်နိုင်ဖို့ပြရှိကောင်းကြီးပေးပါစေ။အာမင်။ဆိုတော့ကျွန်တော်တို့เนาะရစ်မပါဘဲနဲ့ကျွန်တော်တို့ကိုးကွယ်မိတာဘယ်နှခါရှိပြီလဲ။ကျွန်တော်တို့ music မပါလို့เนาะဖခင်ကလက်မခံဘူးဆိုတာမရှိဘူးเนาะ music ကြီးပဲဆိုရင်ပေါ့။ဒါပေမဲ့ရစ်မပါဘဲနဲ့ကျွန်တော်တို့ဘယ်နှချိန်ဘယ်နှခါဖခင်ရှိမှကျွန်တော်တို့သွားမိကြတယ်လေ။သွားတဲ့ခါမှာလေကိုယူခြင်းနဲ့ဟာယူသွားပြီးကိုတော့ကျွန်တော်မှဒါပဲရှိဒါပဲလက်ခံပေးเนาะဆိုပြီးတော့မှကျွန်တော်တို့ကာယိနာကဲ့သို့ကိုလိုခြင်းနဲ့ကိုယူသွားခြင်းတာကိုပဲယူသွားပြီးဖခင်လက်ခံရမယ်ဆိုတဲ့အတွေးမျိုးနဲ့ကိုးကွယ်တဲ့ရစ်မဟုတ်ဘဲနဲ့ဖခင်ဘာနှစ်သက်တလဲဆိုတာကိုဒီတလလုံးမှကျွန်တော်တို့ဆင်ခြင်ဖို့အရေးကြီးပါတယ်အာမင်ဟာလေလုယာတချို့သောသူတွေတဲ့သင်ဟာနော်အာတင့်ဘဝတက်တာမှာအနှုတ်လက္ခဏာကြီးပဲပြောနေတယ်နော်အာဖခင်ကအဲ့ဒီအရာတွေကိုဖယ်ပစ်စေခြင်းနဲ့အဲ့ဒါတက်ဖခင်ကိုချီးမွမ်းတဲ့စကားတွေတင့်တို့ကနေဒီတလလုံးနော်စတင်ပြီးတော့မှကျွန်တော်တို့ပူဇော်ကြဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်တို့ပေးခြင်းတဲ့အရာကျွန်တော်တို့ယူခြင်းတဲ့အရာမဟုတ်ဘဲနဲ့ဖခင်နှစ်သက်သောအရာကိုပေးမိဖို့လိုတယ်နော်ကျွန်တော်ဒီ HIPS ဆိုတာတင်တဲ့ခါမှလည်းကျွန်တော်ပြောဖြစ်သေးတယ်နော်တခါတော့ကျွန်တော်တို့ဒီ worship နဲ့ပတ်သက်တဲ့ workshop လေးတခုเนาะကျွန်တော်တို့ရှိခဲ့ဘူးတဲ့နည်းနည်းကြာပါပြီဆိုတော့အဲ့မှာခေါင်းစဉ်ကကျွန်တော်တို့တော်တော်လေးတပြိုးဖြစ်စေတယ်ပေါ့အဲ့ဒါဘာလဲဆိုတော့ဒီခိုင်းကနာเนาะဒီအသင်းဖွဲ့တခုနာမည်နဲ့เนาะငါတို့ရဲ့ခံယူချက်နဲ့ kait တဲ့ worship ဆိုပြီးတော့မှအဲ့ဒီတင်တန်းရဲ့ခေါင်းစဉ်အဲ့လိုပေးထားတယ်ဥမာထားပါတော့ AG ဆိုတော့ AG နဲ့ kait ညီတော့ worship ပေါ့နော်ပြီးတခါတခြားနော် Methodist နဲ့ kait တော့ worship စသဖြင့်အဲ့လိုမျိုးဒါဥမာပေးမယ်ဆိုရင်အဲ့လိုမျိုးတို့ရဲ့နော်အသင်းဖွဲ့တို့ရဲ့နာမည်နဲ့တက်ပြီးတော့ kait တဲ့ worship ဆိုပြီးတော့မှသင်တန်းလုပ်တဲ့ခါကျွန်တော်စိတ်ထဲမှာနော်ဘာစဉ်းစားမိလဲဆိုတော့အဲ့မှာကျွန်တော်ဆရာဝန်တို့ကိုကျွန်တော်ပြောလိုက်တယ်ဟာဆရာဝန်တို့ဘာနဲ့တူစလဲလို့သိလားလို့ကျွန်တော်စိတ်ထဲမှာခံစားတာလို့နော် hamburger ဆိုတာကအနောက်တိုင်းစားစာနော် hamburger ဆိုတာကဘူစာပေါ့ဗျာနော်နိုင်ငံခြားသားတွေသူတို့เนาะစားတဲ့အစာအဲ့ဒါကိုเนาะတစ်ချိန်မှာကရင်လူမျိုးတွေကเนาะကရင်လူမျိုးနဲ့ကိုက်ညီသောဟမ်ဘာဂါဆိုပြီးတော့မှเนาะအဲ့ဟမ်ဘာဂါတွေကိုတာလဘော့တွေထက်เนาะညောင်းကြီးတွေထက်เนาะငပိတွေထက်ပြီးတော့မှအ
အာဒါမကရင်လူမျိုးနဲ့ကြိုက်တော့ဟမ်ဘာဂါဆိုပြီးတော့ဗာရေးလဲစားနေရတယ်တူတယ်လို့နော်ချင်းနေရလဲဘယ်ရမလဲချင်းလူမျိုးနဲ့ကြိုက်တော့ဟမ်ဘာဂါဆိုပြီးတော့မှနော်စပူးတီတွေထက်နော်အမဲသားနန်းထောင်းတွေထက်နော်ထည့်ပြီးတော့မှကြည်လိုက်တော့ဟမ်ဘာဂါလို့ဒါပေမဲ့ဟမ်ဘာဂါမဟုတ်ဘူးဖြစ်ဒီနေ့ဝိပုကိုးကွယ်ခြင်းဆိုတာကိုထဲ့ခြင်းဓာတ်တွေရှောက်ထဲ့ပြီးတော့မှကိုအိုင်ဒီယာနဲ့လှုပ်လို့ရတာမဟုတ်ဘူးဖះကောင်းကင်ကနေအစာပြုတော်ချီးမွမ်းကိုးကွယ်ခြင်းဖြစ်တယ်အာမင်ဟာလေလုယာဟာငါကအပြင်းမှန်ဒီလိုဒီလိုလှုပ်လိုက်မယ်ဒါပေမဲ့ဖះတကယ်နှစ်သက်တဲ့အရာတင်ပူဇော်မိရဲ့လားဆိုတော့ကျွန်တော်စဉ်းစားဖို့လိုတယ်အာမင်ဆိုတော့ဒီနေ့နှုတ်ကပတ်တော်ကတော့နော်တင့်ကိုခွန်အားပေးတဲ့အရာဖြစ်မလားနော်ဖះကတင့်ကိုစကားပြောပြီးတော့မှကျွန်တော်တို့အားလုံးပြုပြင်ရမယ်နှုတ်ကပတ်တော်ဖြစ်မလားမပြောတတ်ဘူးသို့တော့ဒီခေါင်းစဉ်လေးကတကယ်တမ်းကျွန်တော်တို့လိုက်လျှောက်ကြည့်ပြီးတော့မှအသက်ရှင်မယ်ဆိုရင်ကျွန်တော်တို့အတွက်ကောင်းကြီးဖြစ်မှာတော့လောမသေးချပါတယ်အာမင်ဟာလေလုယာကာယင်းနာကတော့သူယူလာတာကိုဘုရားလက်မခံလို့သူစိတ်ဆိုးတယ်ဘုရားကိုတော့စိတ်ဆိုးတာဒီနေ့သင်ရဲ့အသက်တာထဲမှာနေ့စဉ်ဘုရားကိုပူဇော်နေတဲ့အရာကဟာအကောင်းဆုံးလေးတွေတော့နော်မဟုတ်ဘဲနဲ့ကိုတော့ဒါလေးပဲယူလိုက်နော်ကိုတော့ဒီလိုပဲဒါပေမဲ့ဘုရားကသင်ရဲ့နော်နှလုံးသားကိုလိုချင်နေတဲ့အချိန်သင်ရဲ့နော်ဘယ်အရာကိုနော် तू ကတောင်းနေတယ်လေမပြောတတ်ဘူးဒီကျွန်တော်တို့အသက်တာထဲမှာဖះတောင်းတဲ့အရာတွေကျွန်တော်တို့နာကျင်စွာမိရှူရရစ်ကဲတော့နော်မိရှူရရစ်ဆိုပြန်မရနိုင်ဘူးပြာပဲဖြစ်သွားတာပြန်ရနိုင်စရာအကြောင်းမရှိဘူးဒါပေမဲ့အဲ့ဒီအရာကဖះနှစ်သက်တော်မွေးချိုင်တော်ရစ်ဖြစ်တယ်ဆိုရင်ကျွန်တော်တို့နော်ဖះနှစ်သက်တော်ရစ်ကိုပေးနိုင်တော်သူတွေဖြစ်ဖို့လေအရေးကြီးတယ်ဆိုတာကျွန်တော်တို့နားလည်ဖို့လိုပါတယ်ဆိုတော့ကျွန်တော်တို့စံစာလေးတစ်ပိုက်ထပ်ကြည့်မယ်အဲ့ဒါကနော်ပြီးခဲ့တဲ့လတုန်းကဟာနဲ့လဲချိတ်ဆက်မှုတော့ရှိပါတယ်ဆိုတော့တိတ္တမအရာဆိုရင်နော်ပထမဆောင်ပထမဓမ္မအရာဆိုရင်ပထမဆောင်အခန်းကြီး15အငယ်3ကိုကျွန်တော်အရေးဆုံးကြည့်ရအောင်အဲ့မှာယောရှုရှောလူ sorry ရှောလူကိုဖခင်ကရှမွေလကနေတဆင့်ပါပြောခိုင်းတယ်လဲဆိုတော့ယခုသွား၍ထိုမျိုးကိုလှုပ်ချန်လော့နှမျောခြင်းမရှိပဲရှင်းရှင်းဖြက်စီးပြီးတော့ယောက်ျားမိန်းမသူငယ်နှိုးဆိုးမှစ၍တိုးနွားကလေးမျိုးတို့ကိုတတ်လော့ဟုရှောလူအားဆင့်ဆိုသည့်တိုင်းတို့တိုက်ပွဲတစ်ပွဲတိုက်တော့မယ်ဆိုရင်ဖះကိုအရင်မေးရနော်ဖះကနိုင်မဲလို့ပြောပြီးရင်လူရင်အားနဲတာမြားတာတို့ရဲ့ပြင်ဆင်မှုအကောင်းတာမကောင်းတာမဆိုင်တော့ဘူးတို့ကအဲ့တိုက်ပွဲနိုင်ကိုနိုင်တယ်ဆိုတဲ့အခါမှာတို့ကအာမလက်လူမျိုးတို့တိုက်ဖို့ဖြစ်လာတဲ့အခါမှာတို့ဆုတောင်းတော့ဖះကသွားပါမင်းတို့ငါပေးပြီးသားဖြစ်တယ်အကုန်လုံးเนาะနှမျောခြင်းမရှိပဲအကုန်လုံးဖြည့်ဆည်းရမယ်ယောက်ျားမိန်းမသူငယ်နှိုးဆုံးမဆိုင်တိုးနွားကလေးမြည်အကုန်တက်ပြီးတော့မှရှင်းရမယ်เนาะရှင်းပြရမယ်ဆိုပြီးတော့မှပြောတယ်အဲ့ဒီခါမှာเนาะအငဲခွန်ကနေပြီးတော့ကျွန်တော်ကြည့်ရအောင်အငဲခွန်ကနေရှောလူကဟဝီလာမြို့မှာစပြီးအဲဂရုပြည်တစ်ဖက်တစ်ချက်နဲ့နေတော့ရှူရာမြို့တိုင်အောင်အာမလက်လူတို့ကိုလှုပ်ချန်လေဤတဲ့အာမလက်ရှင်ပင်အာဂတ်ကိုအရှင်ဖမ်းမိလူပေါင်းတို့ကိုဓာပြင်ရှင်းရှင်းဖြည့်ဆည်းလေဤတို့ရရင်ရှောလူနဲ့လူများတို့ဒီအာကတ်မင်းနဲ့တကွတိုးနွားအမျက်လက်စူသောတိုးတငယ်ကောင်းသောဥစ္စာရှိသည်များကိုနှမျော၍ရှင်းရှင်းမဖြည့်ဆည်းကြအသုံးဝင်ရုပ်မာသောဥစ္စာရှိသည်များကိုသာရှင်းရှင်းဖြည့်ဆည်းကြ၏ဘုရားစကားအတိကျလာတယ်ဖြည့်ဆည်းပြရမယ်လို့လာတယ်အဲ့ဒီခါမှာအာမလက်လူသွားတိုက်တာတကယ်ပဲဘုရားပြောတဲ့အကုန်နိုင်တာအာနိုင်တာမကိုအကုန်လုံးသိမ်းပြီးတော့မှအဲ့မှာသူတို့အကုန်လုံးရှင်းရမယ့်အချိန်လေးရောက်ရောအာကတ်မင်းကိုသူကအရှင်ပဲဖမ်းလိုက်တယ်မသက်ဘူးပြိတ္တကတိုးနွားအမျက်လက်စူသောတိုးတငယ်ကောင်းသောဥစ္စာရှိသည်များကိုနှမျောပြီးတော့မှမဖြည့်စည်းဘူးတဲ့နော်ပြန်ယူလာတယ်အတုံးဝင်ရုပ်မာတဲ့ဥစ္စာတွေကိုသာရှင်းရှင်းဖြည့်စည်းလိုက်တယ်သူကနော်တခါလေကျွန်တော်တို့ဖះကိုပူဇော်တဲ့အခါမှာကျွန်တော်တို့တဝက်တစ်ပြည့်ကျွန်တော်တို့နော်တဝက်အမှန်တဝက်အမားနဲ့ကျွန်တော်တို့ပူဇော်မိတဲ့အချိန်ရှိတယ်ဖះနှစ်သက်သောအရာဟာသူပြောတဲ့စကားကိုနားခံခြင်းသူ့ရဲ့เนาะညံမကိုလိုက်လျှောက်ခြင်းနားခံခြင်းသူ့ကိုယိုသေးခြင်းသူ့စကားနားထောင်ခြင်းဆိုတဲ့အရာတွေဖြစ်တယ်ရှောလူကတော့နှမျောပြီးကြည့်တဲ့အခါဟာစူဖြိုးနေတာပဲဒီနွားတွေဒီတိရစ္ဆာန်တွေပြီးအခါဥစ္စာကောင်းတဲ့အရာတွေအကုန်လုံးတိမ်းထားပြီးတော့မှအဲ့ဒီခါမှာထာဝရဘုရားရဲ့နှုတ်ကပတ်တော်ကရှမွေလစီကိုရောက်လာတယ်အငယ်30မှာငါဒီရှောလူကိုရှင်ပင်အရာ၌ခံထားသည့်အမှုကြောင့်နောင်တရ၏တဲ့သူဒီငါ၏ပြညတ်တို့ကိုမချင်ငါနောက်တော့မလိုက်လမ်းလွဲပြီးဟုမိန့်တော်မူ၏ရှမွေလသည်ဝမ်းနေ၍တညလုံးထောက်ရပြဟစ်ကြော်ပြီးလျှင်
ငါရှင်ရှောလူကိုရှင်ပြန်ရခတ်မိတာငါနောင်တရတယ်နော်တခါလေကျွန်တော်တို့ရဲ့နော်ပူဇော်ခြင်းကျွန်တော်တို့ရဲ့အာပေးခြင်းတဲ့ရစ်ကိုပဲပေးခြင်းပေးတဲ့အရာတွေကဖျားစိတ်နော်မကောင်းဖြစ်သွားတဲ့အရာစိတ်တော်မတွေ့တဲ့အရာဖြစ်သွားတယ်ဆိုတော့ကျွန်တော်တို့နားလည်ရတယ်ဒါခါလေကျွန်တော်တို့ရဲ့ good idea တွေကဖျားကဟာငါတောင်းတာအဲ့ဒါမှမဟုတ်တာငါလိုချင်တာအဲ့ဒါမှမဟုတ်တော့မင်းဘာတွေလာပြီးရှောက်ပေးနေတာလဲကျွန်တော်တို့ကိုနော်အဲ့လိုမျိုးသားကျွန်တော်တို့ညနေချင်းဆိုင်ပြောရပဲဆိုဘယ်နှခါကျွန်တော်တို့အပြောခံရမလဲဆိုတာကျွန်တော်မှဆာ၍ဒီမှာရှိတဲ့သူတွေအားလုံးပြန်လည်ပြီးတော့မှစင်ကျင်ဖို့ရန်အတွက်ဖြစ်ပါတယ်အဲ့ဒီခါမှာတဲ့နည်းနည်းစောစောထား၍ရှောလူကိုကြိုးဆူချင်းကသွားတော့ခါရှောလူဒီကမရီလာမြို့သို့ရောက်၍အောင်တိုင်းကိုစိုက်ပြီးမှလှဲ့လေတဲ့ဖြင့်ကိလကာလာမြို့သို့လွန်သွားကြအောင်ကြားတော့ကြောင်းရှောလူရှိရသူသွားလေရှောလူကလည်းထာဝရဘုရားသည်ကိုတော်ကိုကောင်းကြီးပေးတော်မူပါစေတော့ကျွန်တော်ဒီထာဝရဘုရားအမိန်တော်တိုင်းပြုပါပြီတဲ့ခက်တီတီပဲနော်ကျွန်တော်ထာဝရဘုရားအမိန်တော်တိုင်းပြုပါတယ်လို့ပြောတယ်။ရှမွေလကလည်းဟုတ်လား။မင်းဘုရားပြောတယ်တကယ်လို့သလား။ဒါဆိုရင်ငါကြားရတော့သူမိတဲ့နွားမိတဲ့ကအဘေတို့နီးတဲ့။မင်းလို့တယ်လို့လည်းပြောတယ်ဒါပေမဲ့ငါကြားနေရတယ်နော်။နွားမိတဲ့တွေရောနော်။သူမိတဲ့အဲ့ဒါကဘာဖြစ်တာလဲ။မင်းတကယ်ဘုရားစကားနားထောင်နေဆိုအဲ့ဒါကြားစရာမလိုတော့ဘူး။ပြောတဲ့ခါမှာ तू ကရှောလူကအမလက်ပြီမဆောင်ခဲ့ပါပြီတဲ့လူများတို့သည်တဲ့ကိုရောဤဖျားသခင်အားရစ်ပူဇော်လိုသောငါအကောင်းဆုံးသောတိုးနွားတို့ကိုနှမျော၍ကျင်းသောအရာရှိသမျှတို့ကိုရှင်းရှင်းဖြည့်စည်းပါပြီဆို၏ဟာတော့လက်တလုံးချလှုပ်ပြီးတော့မှရစ်ကိုယူလာတယ်ကြည်ရင်တော့ဟုတ်နေတာပဲကျန်တဲ့ချိန်မှာဆိုရင်တော့စူဖြိုးသောအကောင်းဆုံးသောနွားတွေနဲ့ရစ်ပူသောဖခင်ကနှစ်သက်အာရသူတို့ကိုစကားပြောဒါပေမဲ့နော်ကျွန်တော်တို့နောက်တစ်ဆင့်ဝိညာဉ်ရေးရမှာဖခင်စကားပြောနေတဲ့အရာဒီနေ့ကျွန်တော်တို့ကိုတမန်တော်ကြီးရှင်ပေါလုကစိန်ခေါ်နေတဲ့အရာကတော့မင်းတို့ဓမ္မဟောင်းတုန်းကလိုအကောင်ကြီးတွေယူလာဆရာမလို့တော့ပါဘူးအကောင်တွေတက်ဆရာမလို့တော့ပါဟိုရင်လိုလောက်ဆရာဒါပေမဲ့မင်းတို့ကိုယ်တိုင်ကဖခင်နှစ်သက်တဲ့ရစ်ဖြစ်ဖို့လိုတယ်လို့ကျွန်တော်တို့ကိုစိန်ခေါ်တာဖြစ်တယ်ဟာလေလုယာဟာလေလုယာလက်ခုပ်တီးလက်ဖခင်ကိုချီးမွမ်းရအောင်အာမင်သူကနော်ခတ္တိတီနဲ့စကားကိုလှည့်ပြီးတော့မှကိုရောကြီးဖျားခင်ထာဝရဘုရားပူဇော်ဖို့တဲ့ရစ်ပူဇော်ဖို့ကျွန်တော်တို့နော်ဘယ်နှခါဖျားနှစ်သက်တာကဒီဟာဆိုတာသိရတဲ့အဲကျွန်တော်တို့အဲ့ဒီအရာကိုမပေးချင်ဘဲနဲ့မပေးမိဘဲနဲ့ကျွန်တော်တို့တခြားအရာပေးချင်တာတစ်ခုပဲကျွန်တော်တို့ပေးမိတဲ့အချိန်ရှိသလိုတခါလေကျွန်တော်တို့ဖျားရဲ့စကားကိုနားထောင်ဖို့ကဖခင်ကရစ်အနေနဲ့မှတ်တဲ့အချိန်ရှိရနော်အာမင်သင်အကောင်သွားသက်ဆရာမလို့တော့ပါဘူးဒါပေမဲ့ဖခင်ပြောသောစကားကိုသင်တရားရခိုင်တော့နားထောင်လိုက်ခြင်းကမွေးကြိမ်သောရစ်ဖြစ်ဖခင်လက်ခံတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့အစားပြီးသင်သည်သင်ပေးခြင်းနဲ့အရာပေးပြီးတော့ဖခင်လက်ခံရမယ်ဆိုတာမဟုတ်တော့ဘဲနဲ့ကိုရောနှစ်သက်တော့အရာကိုပဲကျွန်တော်ကျွန်မပေးမိဖို့မဆပါလို့ဆုတောင်းရအောင်ဟာလေလုယာလက်ခုပ်တီးတဲ့ဖခင်ကိုချီးမွမ်းရအောင်အာမင်အာမင်အဲ့ဒီခါမှာရှမွေလကဘာပြန်ပြောလဲဆိုတော့အငယ်20နှစ်မှာရှမွေလကလည်းထာဝရဘုရားအမိန်တော်ကိုနားထောင်ခြင်း၌အားရတော်မူတကယ်တည်းမိရှုရာကြီးအဆရှိသောရစ်မျိုးတို့ကိုပူဇော်ခြင်း၌အားရတော်မူမီလောအလိုတော်သို့လိုက်ခြင်းသည်ရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းသည်တိုးတီးစီဦးထက်သာ၍ကောင်း၏ဟာတခါလေနားမလည်နိုင်ဘူးနော်ရှောလူကသူကကျွန်တော်တင်လာတော့ဒီမှာကြည့်တဲ့ခါမှာလေသူကကိုရောဘုရားကိုပူဇော်ဖို့အကောင်းဆုံးသိုးနွားတွေတဲ့ဒါပေမဲ့အကောင်းဆုံးဥစ္စာရှိသမျှတော့မပါပုံမရဘူးသူပြောတဲ့ထဲမှာเนาะအကောင်းတွေပဲပါတယ်ဆိုတော့ကျွန်တော်တို့ကစီမံခန့်ခွဲနေအကုန်လုံးเนาะဘုရားက तू တောင်းတဲ့အရာ तू လိုချင်တဲ့အရာ तू နှစ်သက်တဲ့အရာကျွန်တော်တို့ကတဝက်တစ်ပြည့်ပေးသောသူတွေဖြစ်မိဖို့ရန်အတွက်เนาะတော်တော်လေးကိုနီးစက်တယ်ကျွန်တော်တို့နေ့စဉ်သက်တာမှာလေဒါမဲ့ဖခင်ကဒီနှုတ်ကပတ်တော်အပြင်တချို့သောသူတွေကိုအထူးเนาะစကားပြောပြီးတို့ထိမယ်လို့ယုံကြည်ပါတယ်အဲ့ဒီခါမှာဘာပြောလဲဆိုတော့ဟေးတဲ့မင်းစကားနားထောင်ခြင်းမှာတဲ့အားရတော်မူတကယ်ဆိုမိရှုရာရစ်အဆရှိသောရစ်မျိုးတို့ပူဇော်ခြင်းနဲ့အားရတော်မူမီလောအလိုတော်သို့လိုက်ခြင်းကရစ်မျိုးထက်သာ၍ကောင်းတယ်နားထောင်ခြင်းကတိုးတီးစီဦးထက်သာ၍ကောင်းတယ်ဟာဒီမှာလေကိုရောတိုးတီးစီဦးတွေဒီမှာမဟုတ်ဘူးမဟုတ်ဘူးဒီတစ်ခေါက်တော့အဲ့ဒါမဟုတ်ဘူးတဲ့တော့ဝိညာဉ်ရေးရမှာကျွန်တော်တို့ကအဲ့ဒီအလေးအလာတွေသဘောပေါက်ဖို့အရေးကြီးတယ်အာမင်
ဆိုတော့ဒီမှာရေးထားတယ်လေအရှိမကျွန်တော်တို့ဖတ်တဲ့ကျမ်းစာမှာတိုးထီးစီဦးတွေနဲ့နော်ပူဇော်ရမယ်ဒီမှာလေကိုတော့တိုးထီးစီဦးဟုတ်ဘူးရှောလူဒီခေါက်တော့မမာသွားပြီအဲ့ဒီတိုးထီးစီဦးတွေကောင်းပါတယ်ဒါပေမဲ့ငါကငါပြောတာလေးကိုမင်းကနာခံပြီးတော့မှငါပြောတဲ့တိုင်အကုန်လုံးဖျက်ဆီးရမယ်ဆိုတော့အားလုံးဖျက်ဆီးလိုက်ရင်ငါကအဲ့ဒီတိုးထီးစီဦးတွေတဲ့ပိုနှစ်သက်မှာတဲ့အာမင်တခါလေတင့်ဘဝမှာဖယ်ရှားပြစ်မဲ့အရာတွေတော့မဖယ်ရှားဘူးကိုတော့ကျွန်တော်အလူငွေထည့်နေတာပဲလေဟာကိုတော့ကျွန်တော်ဆယ်ဖို့တို့ပေးနေတာပဲလေမှန်ပါတယ်မှန်ကန်တော့နှလုံးသားနဲ့ပေးတယ်ဆိုရင်အဲ့ဒါကဖယားနှစ်သက်ဖွယ်တော့ဒါဆိုရင်ကျွန်တော်ဆယ်ဖို့တို့မပေးတော့ဘူးเนาะတခြားစိတ်နှလုံးသားစိတ်ထဲကနေပဲเนาะအဲ့လိုမျိုးပြောတာမဟုတ်ပဲねပေးတဲ့လှုပ်တဲ့အရာတိုင်းကဖယားနှစ်သက်တော့မှန်ကန်တော့နှလုံးသားနဲ့ဖြစ်ဖို့ရည်ကြည့်တယ်အဲ့ဒီတစ်ခေါက်မှာတော့ဖယားကရှောလူကိုမင်းသွားပြီးစူပြိုးတဲ့နွားတွေပဲယူလာကြံတဲ့ဟာတွေဖျက်ဆီးပြီးတော့ငါ့ကိုလာပြီးပူဇော်လို့မပြောဘူးအကုံဖျက်ဆီးခိုင်းတဲ့အခေါက်မှာအကုံမဖျက်ဆီးပဲပြန်လာတော့ဖယားကတိုးထီးစီဦးရဲ့ကြည်ပြီးတော့မှငါအရာဒီအဲ့ဒါထက်မင်းငါစကားကိုနားထောင်တာပူလို့ချင်တာတဲ့ဟာလေလုယာဟာလေလုယာဒီနေ့ကိုးကွယ်ခြင်းဆိုတာကပူဇော်ခြင်းဖြစ်တယ်ရစ်ပူဇော်ခြင်းဖြစ်တယ်ရစ်ပူဇော်ခြင်းလို့ပြောတိုင်းပြောတိုင်းလူသားဘက်ကကျေနပ်တာကိုပူဇော်ဖို့မဟုတ်ပဲဖယားနှစ်သက်တော်ရစ်ကိုပူဇော်ရမှာဖြစ်ပါတယ်အာမင်ဒါကြောင့်သင်ဘဝမှာတော့ဒီနှုတ်ကပတ်တော်ရရင်ဖယားကစတင်စကားပြောနေမယ်လို့ယုံကြည်တယ်ဘယ်အရာတွေကိုသင်ရှင်းရှင်းဖြည့်ဆည်းဖို့ဖယားကပြောတယ်လေဟာအဲ့ဒါတော့မဖြည့်ဆည်းပြရစင်းတဲ့ကိုတော့ယောဒီမှာတိုးထီးစီဦးတွေရှိပါတယ်မလို့ချင်ဘူးငါကငါပြောတဲ့စကားကိုနားထောင်တာပူလို့ချင်တာဟာလေလုယာဟာလေလုယာဟာကိုရောဒီတစ်ခေါက်တော့ကျွန်တော်နော်ဒီဟာလေးပဲလက်ခံပေးပါကာယီနာကမြေအသီးတွေပေးတယ်မဟုတ်ဘူးလေမင်းကငါအတင်းပြောနေတာခိုင်းနေမှာမဟုတ်တာတကားနာမှာရှိရလေဝင့်နေတာမင်းသွားယူပြီးတော့ပူဇော်လိုက်လေကာယီနာမဟုတ်ဘူးမာနာနဲ့ငါယူလာတာကိုပဲဖခင်လက်ခံရမယ်ဆိုတော့စိတ်နဲ့သူကချင်းကတ်တယ်ဖခင်ကအဲ့ဒါကိုလက်မခံဘဲနဲ့ညင်းပယ်တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာမှန်ကန်သောရစ်ပူဇော်နိုင်သောသူများဖြစ်ဖို့ဘုရားရှိခိုးကြီးပေးပါစေဆိုတော့ဖုရားကဘာကိုတောင်းတယ်လဲတုတ်တန်ခန်းကြီး23အငယ်26ကိုကျွန်တော်ကြည့်ရအောင်သူကဖတ်ရအောင်1 2 3ငါသားတင့်နှလုံးကိုငါအားပေးလို့တင်းမျက်စိတော်ဒီငါသွားသောလမ်းကိုကြည်မှတ်ပါစေတဲ့အာမင်ကျွန်တော်ရဲ့နှလုံးသားဒီချိန်မှာအကောင်တွေသွားဝယ်နေစရာမလိုတော့ဘူးဒီချိန်မှာအကောင်တွေတက်ပြီးတော့မှနော်ဟာဒီသွေးတွေဖြန်းပြီးတော့မှစသဖြင့်လှုပ်ရှားမလိုတော့ဘူးအဲ့ဒါဒီအားလုံးယေရှုခရစ်တော်လှုပ်ပေးပြီးသွားပြီကျွန်တော်ရဲ့ရစ်ပလင်ကကျွန်တော်တို့ရဲ့နှလုံးသားဖြစ်ရမှာကျွန်တော်တို့ရဲ့နော်ဖခင်ကိုပေးရမယ့်ရစ်ကကျွန်တော်တို့ရဲ့နှလုံးသားဖြစ်တယ်မိတ်ဆွေတင့်နှလုံးသားကိုဖခင်ကိုပေးလိုက်ပြီဆိုရင်ကျန်တာအလုံးကမှန်လာမှာဖြစ်တယ်အာမင်နှလုံးသားမှန်လာပြီဆိုရင်တင့်ရဲ့ပါးစပ်ကနှုတ်ကနေပြောတဲ့စကားမှန်လာမယ်တင့်ရဲ့လက်ကမှန်လာမယ်တင့်ခြေလမ်းလှမ်းတာတွေမှန်လာမယ်အလုံးဖခင်နှစ်သက်တော်ရာဖြစ်လာမယ်ဒါကြောင့်ဖခင်ကတင့်ရဲ့နှလုံးသားကိုတောင်းတာဖြစ်တယ်အာမင်တင့်ရဲ့နှလုံးသားကိုဖခင်ကိုအကျွမ်းမဲ့ပေးလိုက်ပြီဆိုရင်ကျန်တာတွေအားလုံးเนาะဖခင်နှစ်သက်သောအရာတွေကိုသင်လုံနိုင်တော့မှာမဟုတ်ဘူးဆိုရင်စူးစမ်းပြီးလုံတယ်မလုံနိုင်ဘူးစူးစမ်းပြီးလုံတယ်မလုံနိုင်ဘူးကျွန်တော်အစ်စ်တော်နှလုံးသားရလာတဲ့အခါမှာအဲ့ဒီနှလုံးသားတစ်ခုလုံးကိုကိုရောကိုပေးလိုက်တဲ့အခါเนาะလူတယောက်ရဲ့နှလုံးသားရပြီဆိုရင်လေသူဘယ်နဲ့စော်ကြီးထပြီးလာဖို့လဲလွယ်သွားတယ်လူတယောက်ရဲ့နှလုံးသားရသွားပြီဆိုရင်เนาะခက်ခဲတဲ့ထင်တာလဲလုံဖို့ရန်အတွက်အဆင်ပြေသွားတယ်ဒီနေ့ကျွန်တော်တို့နှလုံးသားကိုကိုရောဖခင်ကိုပူဇော်သောအသက်တာဖြစ်ဖို့အရေးကြီးတယ်တို့ကဲ့သို့ပူဇော်နိုင်ဖို့ရန်အတွက်နေ့ကျွန်တော်တို့နှုတ်ကပတ်တော်ကကျွန်တော်တို့ကိုเนาะစိန်ခေါ်လျက်ရှိတယ်เนาะဆိုတော့အရှိကနှုတ်ကပတ်တော်ပြန်ပြီးသွားရအောင်အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွဲတော်လက္ခဏာနဲ့ပြည့်စုံတော်ရစ်ကိုသင်တို့ဒီပူဇော်၍တဲ့ဒါကြောင့်ကျွန်တော်တို့လူအနေနဲ့ဆိုရင်เนาะအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းဘုရားနှစ်သက်လောက်အောင်တန်ရှင်နိုင်တော်သူတယောက်မှမရှိဘူးဒါကြောင့်ယေရှုခရစ်တော်ကအပြစ်လုံးဝမရှိဘဲလျက်နော်အတန်ရှင်းဆုံးသောဖခင်ရဲ့သားတော်ကလူစားတိခံပြီးကျွန်တော်တို့တွေနော်တိုးတငယ်ရစ်ကောင်နေနဲ့ခံပြီးသွားခဲ့တာဖြစ်တယ်။ဘုရားသခင်နှစ်သက်ဖွယ်သောလက္ခဏာထိုယေရှုခရစ်တော်ကကျွန်တော်တို့ကိုနော်ပြည့်စုံသောရစ်အနေနဲ့ကျွန်တော်တို့ကိုစားခံခဲ့ပြီးဖြစ်တယ်။ဒီချိန်မှာတော့ကျွန်တော်တို့ကနော်ဝိညာဉ်ရေးရာမှာကျွန်တော်တို့ပြန်ပြီးတော့စဉ်းစားပြီးတော့မှမိမိကိုယ်ခန္ဓာကိုဘုရားသခင်ကဆက်ကပ်ခြင်းတည်းဟူသောသင်တို့ပြုအပ်သောဝိကိုပြူမိကြောင်းတဲ့เนาะဘုရားသခင်ပြူနာတော်ကိုထောက်ထားပြီးတော့သင်တို့ငါတိုက်တွန်းနေတဲ့ကျွန်တော်တို့ရဲ့ခန္ဓာအားဖြင့်ဘုရားကိုကျွန်တော်တို့ကဆက်ကတ်ခြင်းဒီဟူသောပြူရမယ့်ဝိကို
ပြုဖို့ဖခင်ကကျွန်တော်တို့ကိုဒီနောက်ဘက်တော်အဖြစ်တမန်တော်ကြီးရှင်ပေါလုကကျွန်တော်တို့ကိုစိန်ခေါ်နေတာဖြစ်အငယ်နှစ်ကိုဆက်သွားရောက်သင်တို့ဒီလောကီပုံသဏ္ဍာန်ကိုမဆောင်ကြနဲ့တဲ့ဒီနေ့လောကရဲ့နော်ကျွန်တော်တို့ trend တွေလောကရဲ့ idea တွေအများကြီးအထူးသဖြင့်လူငယ်တွေမှစပြီးသွားမယ်ဆိုရင်လိုက်မယ်ဆိုရင်နော်အများကြီးရှိပါတယ်ဒါပေမဲ့လောကီပုံသဏ္ဍာန်ကိုမဆောင်ကြနဲ့တဲ့အော်လူများရင်မှန်တယ်လို့တွက်လို့ရတဲ့ခင်မှာသင်တယောက်တည်းဖြစ်နေလို့အာမငယ်နဲ့ဖခင်နှစ်သက်တော်ရစ်ကိုပဲကျွန်တော်တို့ဆက်လက်ပူဇော်နိုင်တော်သူဖြစ်ဖို့ဆက်ကပ်ကြရအောင်အာမင်ဟာလေလုယာဒါကြောင့်ကောင်းမြတ်တော်ရာနှစ်သက်ပွေတော်ရာစုံလင်တော်ရာတည်ယူတော်ဖခင်သခင်အလိုရှိတော်မူရှိတော်အရာဒီအဘယ်ရာဖြစ်ဒီကိုသင်နိုင်မိကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလောဒါကြောင့်ဒီနေ့ကျွန်တော်တို့အတိတ်ကဖခင်နှစ်သက်တဲ့အရာဘာဖြစ်တယ်လဲဆိုတာကိုနားလည်နိုင်ဖို့စိတ်နှလုံးကိုအသစ်ပြင်ဆင်ရမယ်။ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်ရမယ်။ဒီနေ့ကျွန်တော်တို့ရဲ့နှလုံးသားတွေပြင်ဆင်ပြီးတော့မှအဲ့ဒီနှလုံးသားကဖခင်နှစ်သက်တဲ့နှလုံးသားဖခင်နဲ့ချိတ်ဆက်မိတဲ့နှလုံးသားဖြစ်သွားပြီးဖခင်အလိုတော်ကိုသိသွားပြီဆိုရင်သင်စူးစမ်းပြီးလက်ကိုကောင်းအောင်နော်လှုပ်ဖို့နော်သင်ရဲ့မျက်စိသင်ရဲ့နားတွေသင်ရဲ့နှုတ်တွေသင်ရဲ့ခြေတွေလက်တွေနော်စူးစမ်းပြီးတစ်ခုချင်းစီနော်လုံနေစရာမလိုတော့ဘဲနဲ့ဒီနှလုံးသားအသစ်ပြင်ဆင်ပြီးတော့မှစိတ်နှလုံးမှန်ကန်သွားတဲ့အခါမှာပုံသဏ္ဍာန်ပြောင်းလဲခြင်းကိုရောက်ပြီးတော့မှဖခင်နှစ်သက်တဲ့ရစ်ကျွန်တော်တို့ပူဇော်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့နှုတ်ကပတ်တော်အသက်ရှင်သောရစ်ရစ်ကောင်ဟာဘယ်တော့မှအသေးယူသွားလို့မရပါဘူး။ဒီနေ့ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာကျွန်တော်တို့ရဲ့အသက်ရှင်ခြင်းကိုကဖခင်ကိုပူဇော်ခြင်းဖခင်နှစ်သက်သောရစ်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့နေ့ရက်တိုင်းမှာเนาะဖခင်အတွက်ကျွန်တော်တို့စဉ်းစားမိဖို့ဖခင်နှစ်သက်သောအရာတွေသိဖို့ရန်ဒီနေ့ကျွန်တော်တို့စိတ်နှလုံးသားတွေကိုပြန်လဲစက္ကအနံဖို့ရန်အတွက်ဖြစ်ပါတယ်ဒီနှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းဖခင်ရှင်ကောင်းကြီးပေးပါစေ